အားလုံးပဲမင်္ဂလာပါနေလဲအခံဘလော့ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာပြောပြပေးသွားမယ့်အကြောင်းအရာလေးကတော့ဂျီမေးအကောင့်လင်းချင်းလေးလေးကိုပြောပြပေးသွားမှာဖြစ်ပါတယ်စီစဉ်လေးမစတဲ့ရင်ကျွန်တော်ရဲ့ channel ကို subscribe မလုပ်ရသေးဘူးလို့ရှင် subscribe လုပ်ထားပေးကြဖို့တောင်းဆိုချင်ပါတယ်ကျွန်တော်တင်တဲ့ video အသေးလေးတွေကိုကြည့်ရှုချင်တယ်ဆိုလို့ရှိရင်တော့ဘင်းနာကနူဒီကောင်းလေးကိုနှိပ်ပေးထားကြပါဦးခင်ဗျာโอเคအဲ့ဒါဆိုလို့ရှိရင်စီစဉ်လေးကိုဆက်လိုက်ကြရအောင်ဂျီမေးအကောင့်နှိမ့်ချိန်မယ်ဆိုလို့ရှိရင်တော့ဂျီမေးထည့်ကိုဝင်ပေးရမှာဖြစ်ပါတယ်။အားကြောင့်မလို့ဂျီမေးဆိုတဲ့ application တွေကိုတစ်ချက်နှိမ့်ဝင်လိုက်ပါမယ်။ Okay နှိမ့်ဝင်လိုက်ပြီဆိုလို့ရှိရင်ဒီမှာဘေးဘက်ပုံစံနှမှာရှိတဲ့ဒီမှာမြေသုံးချောင်းပုံစံလေးနဲ့မီနူးလေးကိုတစ်ချက်နှိမ့်ပေးရမှာဖြစ်ပါတယ်။ Okay နှိမ့်လိုက်ပြီဆိုလို့ရှိရင်ဒီမှာအောက်နာလေးမှာရှိတဲ့ဒီမှာ setting ဆိုတဲ့နေရာကိုပြန်နှိမ့်ပေးရမှာဖြစ်ပါတယ်။အဲ့လေဘယ်လိုလုပ်ရရှင်ကိုကဘယ်အကောက်ကိုပြောင်းချင်တာလဲကိုပြောင်းချင်တဲ့အကောက်ကိုဒီကအချက်နှိပ်ပြအောင်ပြပါလေကျွန်တော်ကဒီအောက်အကောက်လေးကိုပြောင်းမှဖြစ်တဲ့အတွက်အဲ့ဒါလေးကိုဒီချက်နှိပ်လိုက်ပါမယ် Okay နှိပ်လိုက်ပြီလို့ရှိရင်ဒီမှာဒီမျိုးပေါ်လာပြီလို့ရှိရင်ဒီမှာအပေါ်ဆုံးမှာရှိတဲ့ဒီမှာဒီနေရာလေးကိုနှိပ်ပြရမှာဖြစ်ပါတယ်နော် Okay နှိပ်လိုက်ပြီလို့ရှိရင်ဒီနေရာရဖို့ဆိုရင်ဒီမှာ personal info ဆိုတဲ့နေရာကိုနှိပ်ပြရမှာဖြစ်ပါတယ်ချက်နှိပ်လိုက်ပါမယ်Okay နှိပ်လိုက်ပြီဆိုလို့ရှိရင်ဒီမှာအပေါ်လေးကိုနည်းနည်းတွေ့တင်ကြည့်လိုက်ပါဒီမှာတွေ့ရမှာဖြစ်ပါတယ်နေဆွေနေရာဖြစ်ပါတယ်အဲ့နေရာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဆိုလို့ရှိရင်အဲ့နေရာလေးကိုတစ်ချက်နှိပ်ပြရမှာဖြစ်ပါတယ်နှိပ်လိုက်ပြီဆိုလို့ရှိရင်ဒီလိုမျိုးပေါ်လာမှာဖြစ်ပါတယ်ဒီလိုမျိုးပေါ်လာပြီဆိုလို့ရှိရင်ဒီမှာအပေါ်ကဒီမှာဒီနေရာလေးကိုနှိပ်ပြရမှာဖြစ်ပါတယ်ဒီခဲတံဝန်ဆောင်လေးနဲ့ဖြစ်ပါတယ်တယ်လေဘယ်လိုရှိရင်ဒီမှာကိုယ်ရင်တော့ထည့်ထားတဲ့ပေးထားတဲ့နာမည်ကဒီမှာပုံနေတာဖြစ်ပါတယ်အဲ့ဆိုလို့ရှိရင်ကိုယ်ကကြောက်မှာဖြစ်တဲ့အတွက်ဒီမှာတစ်ချက်နှိပ်လိုက်ပါနှိပ်ပြီးလို့ရှိရင်ဒီမှာဖြတ်လိုက်ပါနော်ဖြတ်ပြီးရင်ကိုယ်ကျက်တဲ့နာမည်ကိုရေးပါနော်ဒါကတော့ကျွန်တော်နေလင်းလိုပဲထပ်ထားလိုက်ပါမယ် Okay ကိုယ်ကကြောက်ပြီဆိုလို့ရှိရင်ဒီမှာကြောက်ပြီဆိုလို့ရှိရင်ဒီမှာအောက်မှာရှိတဲ့ဒီမှာ shift ကိုနှိပ်ပြရမှာဖြစ်ပါတယ်โอเคအဲ့ဒါဆိုရင်ရပါပြီ။โอเคအဲ့ဒါဆိုလို့ရှိရင်နောက်ကိုပြန်ထွက်လို့ပြီဆိုလို့ရှိရင်ဒီနေရာရောက်ပြီဆိုလို့ရှိရင်ဒီမှာကိုကသစ်စစ်ကြည့်အောင်ဖြစ်ပါတယ်။ကိုမစစ်ကြည့်ခင်ကိုဘာလုပ်ရမလဲဆိုလို့ရှိရင်ပထမဆုံးအနေနဲ့ဒီမှာအဲ့ဒါလေးအကုန်လုံးကိုပြန်ရှင်းထုတ်လိုက်ပါတော့မျိုးပုံစံနဲ့ရှင်းထုတ်လိုက်ပါ။ clear အကုန်လုံးလို့ clear အုပ်လုပ်လိုက်ပါနော်။ clear အုပ်လုပ်လိုက်ဆိုလို့ရှိရင်ဒီမှာအဲ့ဒါလေးကိုပြန်ဝင်ကြည့်လိုက်ပေါ့။ဘာလို့ဆိုတော့ line အကြောင်းတစ်ခါရလို့ရှိရင်မပြောင်းသေးပဲဖြစ်နေတာရှိပါတယ်။ဘာလို့လဲဆိုတော့ line အရှင်လေးကခါကြကောင်းတဲ့ခါရှိတယ်မကောင်းတဲ့ခါရှိသေးဘူး။ line ကောင်းရင်တော့တခါသေး clear တော့လုပ်ပြရမလို့တခါသေးတန်ပြောင်းနေ။အဲကြောင့်မပြောင်းလို့ပြောင်းလိုက်ဖို့ကျွန်တော်ဒီမှာဒီအပေါ်ဆုံးမှာရှိတဲ့ဒီနေရာလေးမှာတစ်ချက်ပတ်ကြည့်လိုက်ပါမယ်။ Okay အဲ့ဒါဆိုလို့ရှိရင်ဒီမှာနာမည်ကတော့ပြောင်းသွားတာကိုမြင်တွေ့ရမှာဖြစ်ပါတယ်နော်။โอเคအဲ့ဒါဆိုလို့ရှိရင်ဂျီမင်းနာမည်ကိုပြောင်းလဲဆိုတာကိုနားလည်လောက်ပြီလို့ထင်တယ်။ဂျီမင်းနဲ့အတူတူပဲဖြစ်ပါတယ်။အီးမေးလ်နဲ့အတူတူဖြစ်ပါတယ်။နာမည်ပြောင်းလဲပုံစံကလည်းဒီပုံစံမျိုးပဲဖြစ်ပါတယ်။အဲ့ဒါဆိုလို့ရှိရင်နာမည်ရဘူးလို့ပြောင်းလဲဆိုတာကိုနားလည်လောက်ပြီလို့ထင်ပါတယ်။